您那家里主要把水都黑不白水？您那家里，俺们的，俺们家的，最多的，哎呀，把水都黑水，黑水就满了。大哥曾经在我们的时候变色抓啥还有我爸曾经那个变色抓啥不是这样的还有我爸曾经那不是肉哎呦哎这个哈里巴里巴里没拿抓啥嘛要不然他曾经那把阿爸阿不讲肉没拿抓啥哎呀，老几啦，老古个啦啦，老几属于八的啥种？哎，哎，都管的啥个出的？哎，我们生前木木最多不属于那白药瓜种。哎，厉害的哦！我生前被几乎老古个啦乎出来个，几老个长哦。看那么也记得不摸不了老古子啊说不要动哎老古子啊我看那那个老古子啊就吃完了摸不了啊不然我老古子啊我们看那么别人的好个啦怎么样陪我陪啊怎么样哎呦啊你压着是他表的我们看那么哪个家了没看内幕说的上没几个名字了没看内幕那考官难道了没看内幕明天家的男的最多男的说的还是完了巴黎龙阿勇的阿勇的哎呀把阿勇弄的电视阿勇搞的把阿勇弄的阿勇阿爸我听见了俺家我弟弟的我家弟弟鲁家弟弟哎呀陪把我姐马戏亚巴的戏的中阿勇我弟弟没我为啥这样子的阿勇那么地方呢鲁家要家里没人呢鲁家阿里地方呢为啥不吃苦的我一样五大八的你看五大八的没出息 OK 啦哎呦我们看那木木生我们看那木出来这个有个长的吧我看那木出来六大吧摸不了他家长的家长哎看那木见了哎呦我现在呢欧美大最多大家留的话的哪里毛不能现在呢欧美的最多的那老中那个巴黎龙还不是还跟你亚洲巴黎龙巴黎龙哎呀还跟你亚洲哎呀还跟你亚洲的哪里都得了慢的那不要的都不要的那还有慢的 OK 啦哪里都在说的没能干的啊把北海要不啊都哪里都在说的没啥这些都不该没啥这些都不该说的 OK 啦哪里都在他都是把别人都在多大班说的是没啥这些他的啦哎呀多大班没吃不了别人啦哪里都在那么差吧不怕多大班吃的地不怕多大班吃的地我们这个没啥这地方的没啥这地方哪里都在差的不啦差到我哎现在呢最多的奥美的没啥的哎那个地方八十多哎这里还是哎这里还是这里哪里都在没吃不啦对了明天家里我呢哪里都在没吃不啦
နင်နာကြတာတွေကိုငါသူလောက်တာကဘယ်ဟာကိုလောက်တာတော့အဟိဝိဘက်ကိုလောက်တာနင်နာကြတဲ့ကိုငါသူလောက်တာကဘုသူလောက်တာတော့အဟိဝိဘက်ကိုလောက်တာအဲ့ဒါငါကိုပြောတယ်သူကိုပြောတယ်နဲ့ရှင်ကျင်တာကဘယ်သူကလောက်တာတော့အဟိကရိယာကလောက်တယ်အဟိကရိယာစိတ်အဟိကရိယာကလောက်တယ်အဲ့လိုတလုံးလောက်တာမှတည်ရင်ကစိတ်ဆိုးအောင်မလားမဆိုးဘူးလားမဆိုးပါဘူးလားမဆိုးဘူးဟုတ်တယ်မလားအဲ့လိုတည်ရရမှာပေါ့ပြီးတော့လောလဲလောကီကြီးဖြစ်နေတယ်အဲ့ဒီရောဂုတ္တရာနဲ့ရောဂုတ္တရာသင်္ခါတံနဲ့ရောဂုတ္တရာအလိုဆိုရမယ်တဲ့နိဗ္ဗာန်ပါဏလောကုတ္တရာသင်္ခါတံလေတွေ့ပါလားလောကုတ္တရာမှာအခုမြင်လာကြတာတွေကဘာတွေတော့အဲ့ဒါကဘာစိတ်ကုန်လောကီဟောလောကီစေဧကတိတိလောကီစေဘယ်လောက်တော့စိတ်သက်ပါပါဘုရားစိတ်သက်ပါဆိုရခြင်းဘယ်ဟာနှုတ်တော့လောကုတ္တရာလောကုတ္တရာနှုတ်ရင်ဘယ်တော့ရှိပါတော့စိတ်သက်ပါရှိတယ်အဲရောဂုတ္တရာကတုတ်လိုက်တာရောဂုတ္တရာဆိုတာကသူငါမဟုတ်တာကိုခေါ်တယ်သောတာပန်ဆိုတာကသူငါမဟုတ်တာကိုခေါ်တယ်သောတာပန်ဆိုဘယ်ဟာလို့မဟုတ်တာပါဗျာကဲလောကီနဲ့ရောဂုတ္တရာအဲ့လိုခွဲလိုက်တာပဲအဲဒေါသထွက်တယ်လောဘထွက်တယ်ဆိုတာကတော့ဘာစိတ်တုံးအကုသိုလ်စိတ်ဖြစ်သွားတယ်လောလောဘဖြစ်တယ်ဒေါသဖြစ်တယ်မောဟဖြစ်တယ်ဆိုတာကဘာစိတ်တုံးအကုသိုလ်စိတ်ကလောဘီလားလောဘီလားလောကုတ္တရာလားလောကီပါဗျာအဲ့ဒါကြောင့်နိဗ္ဗာန်တံပါဏလောကုတ္တရာတေခါတံဆိုတာလောကုတ္တရာဖြစ်သွားမှာပေါ့ဒကမာကြီးတို့လိုချင်တာကဘာလိုချင်လဲတော့လောကုတ္တရာဖြစ်ဖို့လိုချင်ရင်တော့အဲ့ဒီမက်စီတွေရောနားတွေရောတူတွေလို့မမှတ်နဲ့မက်စီတွေနားတွေနှာခေါင်းတွေကိုယ်တွေပေါ့ရှားတွေကိုတူတွေလို့မမှတ်နဲ့ဘယ်သူတွေတော့မှတ်မလို့အဲ့ဘုဘက်စိတ်ကမှမှန်တဲ့အတိုင်းပေါ့အဲ့ဘုဘက်စိတ်သာသိလိုက်ပါအဲ့ကရိယာသာသိလိုက်ပါအဲ့ကရိယာသာသိလိုက်ပါသူငါဆိုတာမရှိသည်အဲ့ဒီသူငါတို့မရှိတာကတောတပတိမက်ကပြရိုက်တာပဲသူငါဝင်းထဲမှာကိုယ့်ကိုယ်ကိုနော်အခုကိုယ့်ကိုယ်ကိုယ်ထဲမှာသူငါရှိသလားသူငါမရှိပါဘူးဗျာမျက်စိကဘယ်သူတော့မရှိဘူးသူလည်းမဟုတ်ငါလည်းမဟုတ်တဲ့ဟာလေမျက်စိကိုယ်မလည်းမျက်စိမရှိဘူးလားရှိပါတယ်ကိုယ်မလည်းမျက်စိမရှိဘူးလားရှိပါတယ်အဲ့ဒီမျက်စိကဘာဖြစ်သွားတော့သူငါဖြစ်သွားရဲ့ညာငါညာငါအဲ့လိုစီးလိုက်တာအဲ့လိုရှင်းတော့တရားကအဲ့လိုတရားသူငါမဖြစ်တော့ဘူးမြတ်စွာဘုရားကဟောလိုက်တော့ရှင်ရှင်သာတွေးတော့တာအောင်းမေတာလေးကဗာတရားတော့အဟိကရိယာတရားအဟိကရိယာတရားတော့ဓမ္မကြီးတော့မဟုတ်ဘူးတော့အဲ့လိုမဟုတ်ပန်းတိရကံနဲ့ကိုသောတာပတ္တိမဲ့ဖြစ်သွားတယ်။ကုသကမာကြီးတော့အဲ့လိုမျက်စီစင်နာတွေကိုလည်းငါလို့ထင်တယ်။ပြီးတော့ခင်းခြင်းနဲ့အောင့်မေတာကိုလည်းငါလို့ထင်တယ်။ပြီးတော့စိစက်ကပါတယ်တော့ဟဲ့တတိယစိတ်တွေစိတ်တွေစိတ်တွေဟောမူလားကွာ ရောပါတယ်ဒေါသတွေဖြစ်လာတဲ့အခါဘယ်မှာဖြစ်ကြုံဘာစိတ်မှာဖြစ်ကြုံအဲ့စိတ်မှာကိုရောပါတယ်ဒေါသတွေဖြစ်တယ်အဲ့ဒါတွင်းတော်ဒကမာကြီးတို့စိတ်ကူးပထမဆုံးငါဖြစ်တယ်လို့ဒီကိုယ်လုံးကိုငါမထင်အောင်လုပ်နေတာရတဲ့အပေါ်မှာဘာဖြစ်ကြုံလောဘဖြစ်တယ်
မြင်တဲ့အပေါ်မှာဘာဖြစ်သလဲအဲဒေါသတွေဖြစ်တာဒေါသဆိုတာဘာစိတ်ကုန်ဘဝဘူးအကုသိုလ်ဆိုတယ်အဲအကုသိုလ်ကလောဘဒေါသမောဟမကြီးဘူးလားလောဘဒေါသမောဟဆိုရင်အကုသိုလ်ဆိုရင်သောဇံလောဘဒေါသမောဟဆိုရင်အကုသိုလ်ဆိုရင်အာရောဘအာရောဓာအမောဟဆိုရင်ကုသိုလ်စေ။အာရောဘအာရောဓာအမောဟဆိုရင်ကုသိုလ်စေ။အဲလိုစိတ်တွေတိတ်တိတ်ပြီးတော့အဲလိုသိခံနိုင်ရတယ်။ဒေါသမထွက်ရဘူး။ဟုတ်ကလား။အဲလိုမှထန်တော့ဓမ္မကိုသူတော်ကောင်းဖြစ်မှာပေါ့။သူတော်ကောင်းဆိုတာကဘာခေါ်လို့အရိယာ။သူတော်ကောင်းဆိုတာဘာခေါ်လို့ကုသိုလ်စင်ဆိုတာဘာလို့အနရိယာ။အဲသူသူကသူကတော့သိခိုးလို့ကြီးနေတယ်။လူလူမြင်သိကြောတယ်ဘောအဝါကြတော့အနိတိကန္တမင်းသားလေးကြတော့ယောက်ျားတွေမြင်အခါလေးစိတ်တူနေအခါလေးယောက်ျားတွေလိုက်တာနေတယ်အဲ့ဒါသူကဗိမပြရလာတာကိုသူကမိမရယ်လို့တော့မဆိုဘူးတခါရဲ့မိမရယ်ကန်လို့ရှိရင်ငိုရောအဲ့ဒီကလေးအဲ့လိုလာတာနောက်ကကနေဆက်ကြောင်းနဲ့ကြည့်ရောว่าเผยอีอ่ะแลบาตาโหไอ้นี่แบบบ่าวลงเลยรู้สิแล้วมีเบียลงเลยสิคือก็ไม่ไปได้ล่ะก็ได้ใจจริงๆมากเจ้าก็ลาได้ภิแล้วยกจ้าเลยเราสร้างภิแล้วไอ้นี่สร้างตีไล่ตาปฐมาจังตะจิ้งก็ได้โซไล่ตาปฐมาจังตะกมาอยู่ตะจิ้งส่วนยังไปรู้จ้าတော့ကြားတယ်မို့လားကြားပါဘူးဘယ်သူကကြားတော့ငါကသာသာပါဗျာဟိုဟိုမင်းသားဘာကကြားတော့ငါကသာသာပါဗျာဟာစိတ်ကကြားတာဟာအဲ့လိုပြောရမယ်ဒါမှဟိုကောင်းကောင်းမှသိုးရပြီးတော့ခါတယ်တင်းနေတယ်ဒါချပဲအဲ့ဒီကောင်းမလေးလက်ကြည့်ရတော့ဗျာယောက်ျားလေးလိုဖြစ်တယ်ယောက်ျားလေးလိုဖြစ်မင်းသားသူကတော့သဘောကျတယ်ယောက်ျားတော့မကြားတော့ကြားတော့မရတော့ဘူးအဲတောက်လိုက်တဲ့ကောင်မလေးကိုယောက်ျားလေးလေးမလေးလေးဆိုပြတယ်ဘာလဲလို့လဲတခါလဲကြားသွားရောကြားသွားတော့အဲ့ဒီလိုဒုက္ခမျိုးဘယ်သူမှမခံစားရဘူးငါပဲခံစားရမယ်ဆိုရပြီးယောက်ျားရင်မင်းကတခါလဲလိုက်ကြည့်လက်ပါလေရောဒါလည်းရှင်ရှင်မင်းကြီးရောကြားတော့ကြိုးသွားသွားနန်းနန်းတော့လည်းမထားနဲ့ဆိုပြီးဒါကအပြင်းမဲ့ထုတ်ရရတယ်။တော်တယ်ကွာ။ရိုးရိုးလျောက်ချဲ။တော်ရရလူတွေမရှိတော့မတတ်ရတော့။အဲ့လိုမနာလိုတဲ့စိတ်တွေဖြစ်သွားတယ်။ဒါကြောင့်အဲ့အကမဆုံးခံစားနေအနာမှမသွားရဘူး။မွေအရေလိုက်နေတာနာမသွားနဲ့။ဒီပင်ကကြိုက်ကြတယ်အဲ့လိုအချိန်ကကြိုက်သေးရဲ့။ရှင်ရမုံရိုးနေတော့မသွားနဲ့။ဘယ်နည်းသာပဲမယ်။အဲ့ဒါဘာပြောနေလဲထင်လို့ယောဂီနဲ့လောကုတ္တရာကိုပြောနေတယ်ဘယ်သူကကြားတော့နားကြားပါဗျာနားကဘာစိတ်တော့ဘယ်ဘုပ္ပစေဘယ်ဘုပ္ပစေလို့ဆိုတော့ကိုကြီးမလုံနဲ့ဘယ်ဘုပ္ပစေကြီးဆိုကိုမလုံနဲ့ကိုသာလှုပ်လိုက်ပါကိုသာလှုပ်လိုက်ပါမနောကံထဲမှာမိစ္ဆာဒိဋ္ဌိဖြစ်ပြီဒီမနောကံထဲမှာမိစ္ဆာဒိဋ္ဌိဖြစ်ပြီမနောကံထဲမှာမိစ္ဆာဒိဋ္ဌိမဖြစ်အောင်ကိုယ့်ကိုယ်ကိုလည်းမလုံနဲ့သူလည်းမလုံနဲ့ဒါအတ္တမဲမဟုတ်ဘူးလားမှန်ပါဗျာအဲအတ္တမဲသာဆိုလိုက်ပါအတ္တမဲသာဆိုလိုက်ပါသူငါလေသာမရှိသတည်းသူငါလေသာမရှိသတည်းသူငါဆိုတာမရှိသတည်းသူငါဆိုတာမရှိသတည်းဘောကလည်းအတ္တနော်ဒီကလည်းကြားတာကိုယ်ကလည်းပါတော့ဒီကလည်းကြားတာပါဘုရားအဲ့ဒါလို့သိသေးသလားမသိဘူးမသိရင်ပါတော့ဆိုတော့အဝိဇ္ဇာဖြစ်သွားတယ်အဝိဇ္ဇာဖြစ်သွားတော့လူတွေဖြစ်သွားတယ်ဝိဇ္ဇာဖြစ်လိုက်တော့လူတွေပါတယ်ဖြစ်သေးလားအဲ့ဒါကိုဝိဇ္ဇာဥဒ္ဒပါတိလို့ဆိုပြီးအဝိဇ္ဇာနေရာကိုဝိဇ္ဇာတတ်ထားလိုက်တယ်ဒါကလည်းအဝိဇ္ဇာဖြစ်ွက်မရတော့ဘူးမိစ္ဆာတိတူငါ
အဲသူငါဖြစ်ခွင့်မရတာကိုဘာခေါ်တော့သောတာပန်ဟဲ့ဒီကမာကြီးကအဲ့လိုဒီအောင်မရိပ်မိဘူးသူငါမဖြစ်တာဟာလောကီလားလောကုတ္တရာလားသုခပါပါဘုရားသူငါဖြစ်ရင်ဘာတော့လောကီပါဘုရားလောကီဆိုဘာတစ္ဆာတော့သုခပါပါဘုရားသူငါမဖြစ်ရင်ဘာတစ္ဆာတော့သုခပါပါဘုရားဟဲ့သူငါကိုသောတာပန်ဒီမှာကအဲ့လိုပဲလားရောဂုတ္တရသင်္ခါတံရောဂုတ္တရသင်္ခါတံနိဗ္ဗာဏံပါဏာနိဗ္ဗာဏံပါဏာရောဂုတ္တရသင်္ခါတံရောဂုတ္တရသင်္ခါတံရောဂုတ္တရဖြစ်ပြီးတော့သုမေကညာနေနာသုမေကညာနေနာသစ္စိကာတ္တံသစ္စိကာတ္တံအဲဒေါရမထွက်ရင်ဘယ်လိုနေတုံးမငြိမ့်မူရငြိမ့်သလားငြိမ့်ပါဘုရားဒေါရကဘာလို့မထွက်တုံးသူကမကြည့်တာပါတော့ညာလားမောဟလားညာပါပါပါအဲ့လိုကြည့်ရမှာပေါ့ကဲသူငါကြည့်ရင်ညာရှိသေးလားညာမရှိတော့ပါဘူးခင်ဗျာကဲအဲ့ဒါနဲ့ကိုမဟာမူလားခံရလားမှန်ပါတယ်ခင်ဗျာဝိဇ္ဇာဥဒ္ဒပါတိဆိုတာအဲ့လိုဟာမျိုးခေါ်တယ်ဒကမာကြီးကအဲ့လိုကမစဉ်းစားတတ်ဘူးအဲ့လိုစဉ်းစားတတ်အောင်ညင်လာပါစိတ်တော့ရှင်ရှင်သာဘာစိတ်တုံးရောဘဒေါတာကဘာစိတ်တုံးအဲမောဟရောပါတာပေါ့အဲ့လိုကိုတွေးမိပြီဆိုရင်သူငါဟုတ်သေးလားမှန်ပါပါဘုရားတစ်ချက်ကြမဆုံးပြတ်နိုင်ဘူးလားဆုံးပြတ်နိုင်လားမှန်ပါပါဘုရားအဲ့တော့ဒေါတာပါတိမေသတုမကညာနေနာတသိကတပါသောတာပတ္တိမဉ္ဇဉ်မေတ္တာကဲသစ္စိကာတ္တပါမျက်မှောက်ပြုလိုက်တယ်သစ္စိကာတ္တပါဆိုတာ ਨੇ တကယ်လို့လောဘဒေါသတွေကငဲသွားမယ်ဆိုသက္ကရာဂามိမဲ့နဲ့ဖြစ်သွားမယ်နောက်လောဘဒေါသကမရှိဘူးဆိုရင်အနာဂามိမဲ့ဖြစ်သွားတယ်အဲ့ဒီဟာမျက်စိမြင်တာကိုဂရုစိုက်မြင်တာကိုငာမှန်နေသေးရင်အဲ့ဒီသက္ကရာဂံအနာဂံလို့ဆိုတာမဖြစ်ဘူးမျက်စိမြင်တာကိုငာမမှတ်ပါသင်မြင်တာလည်းငာမမှတ်ပါအဘူဘုရားမှန်ပါပါညာညာညာဆင်းညာငါမမမမလို့ရှိရင်ဒိဋ္ဌိဖြစ်တယ်ငါမမလို့ရှိရင်ဒိဋ္ဌိမဖြစ်ဘူးသောတာပတ္တိမဖြစ်တယ်အဲ့ဒါကိုသာကတိလို့ဆိုသွားတာပါအဲ့ဒီလိုပြီးတော့ကိုယ့်အကူမဖြစ်ဘူးဖြစ်တယ်လေကိုယ့်အကူဖိတ်ကြရရတယ်အဲ့ဒါမှလောကဓာတ်နဲ့လည်းခံနိုင်မလားခံနိုင်ပြီလို့ဆိုရင်ဖြစ်သွားပြီသောတာပတ္တိမတရားကမ်းမဖြစ်ကျေတော့ကဘယ်သူကဆက်ပြီးတော့သူချွေပြီးသားဖြစ်နေတာအဲဝင်းလက်ကြည့်ပြီးဖြစ်ရလေဟာဒီမဟုတ်ဘူးလားဘယ်သူလိုက်ဆုံးဖြတ်ပြီးတော့ဘုရားဘုရားတရားဟောပြီးရင်ဘယ်သူလိုက်ဆုံးဖြတ်တော့ကိုယ့်အကိုပဲသိရတယ်အခုသကမာကြီးတော့မှမျက်စိရပါစိတ်တော့ကဲမျက်စိကိုငါထင်သေးသလားမှန်ပါဘုရားကဲတကယ်တော့တကယ်ဟုတ်ကောင်းလားဖြူးလေပြီမျက်စိကဘယ်သူမျက်စိတော့နာယုံရဲ့မျက်စိဘယ်လိုမျက်စိမှမဟုတ်ဘူးမျက်စိမှမဟုတ်ဘူးဟဲ့စိတ်ပေါ့ဟဲ့စိတ်ဒါမျက်မှန်ကြီးကဘာလို့တက်ကြုံတရားတောင်းတယ်အဲ့လိုဖြစ်သွားတယ်အဲ့ဒါကြောင့်တရားပဲမဟုတ်လားမှန်ပါပါဗျာတက်ပြီးဝင်နေတဲ့တရားမှုန်လာတဲ့တရားပဲတရားတွေကိုဒီကားလဲနာမှန်ရအပြာကတာတရားခေါ်တယ်ဘာခေါ်တရားခေါ်တယ်ကိုယ်တို့အကုသို့လည်းမဟုတ်ဘူးဘုရားအဲ့လိုဟောလိုက်တာတကယ်ကိုယ့်ဘက်ကိုဂရုစိုက်ပါကြားတာကဘာလို့ကြားတော့နားနားနားကဘာစိတ်တော့ဟဲ့ဟဲ့ဟဲ့ဘယ်စိတ်လို့မှန်ခံတော့ခေါ်နေဟဲ့ဝိပ္ပဟဲ့ဝိပ္ပနဲ့ဗတိယတခါလဲသွားနေတာပေါ့တော့ဗတိမဲ့တယ်နိဗ္ဗာန်ပါဏာနိဗ္ဗာန်ပါဏာနိဗ္ဗာန်ကိုထိုးလိုက်ဥအာတဲ့စိတ်စေစိတ်တွေကိုမဆိုဘူးနိဗ္ဗာန်ကိုထိုးလိုက်ဥပါစိတ်စေစိတ်ရုပ်ကိုမဆိုဘူးနိဗ္ဗာန်ကိုထိုးလိုက်ဥအာတဲ့ပြန်ဟာတွေကစိတ်စေစိတ်ရုပ်တွေပဲအဟိတ်ကလည်းဘာစိတ်ပဲအဟိတ်ဆိုရဲဘာတော့မျက်စိရဲ့နားတွေဆိုရဲဘာတော့စိတ်ရှင်ရှင်နဲ့သူ့တွေဆိုရဲဘာတော့ရောဘာတွေရောတာတွေဆိုရဲဘာလို့အဲပါဏာစိတ်စေစိတ်
ยมมาตะบานนิพพานကိုထိုလိုက်ဥအာအဲ့ဒါပဏာရဲ့အဲ့နိဗ္ဗာန်ပဏာနိဗ္ဗာန်ပဏာပဏာစိတ်စေစိတ်မှတပံစိတ်စေစိတ်မှတပံစိတ်စေစိတ်ယုတ်မှတပံစိတ်စေစိတ်ယုတ်မှတပံနိဗ္ဗာန်ကိုထိုလိုက်ဥအာနိဗ္ဗာန်ကိုထိုလိုက်ဥအာအတူအဝါလမ်းသွားတဲ့နေရာမှာတိတ်ခိုင်းလေးခြားထားတယ်လို့သူကအဲ့ဒါနိဗ္ဗာန်ခေါ်တယ်ဟုတ်ကဲ့လားအဲ့ဒီလိုခြားခြားသွားတယ်လို့အဲ့လိုကဟာဒါဗာနိဗ္ဗာန်လို့ဆိုရလို့ရင်เบลุตวานเลยเนาะอ๋อนิพพานก็ปะไปเลยสิไส้เสิกก็โทปี้ดิไส้เสิกนี่ยกปูปานาไส้เสิกยกมาตะบังปานาไส้เสิกยกมาตะบังนิพพานก็โชไลอุอานิพพานก็โชไลอุอานเอ้าปานาเนี่ยอเนปานาเนี่ยอเนตะกมายี้โหลเนี่ยก็บางก็ไม่ปี้อูนิพพานังปานานิพพานังปานาโลกุตระติกาตังโลกุตระติกาตังသတုမကညာနေနာသတုမကညာနေနာသကမာကြီးကသတုမကညာနေနာဆိုအဝေးကြီးထင်သွားတယ်ဆင်းရဲသောတာပတ္တိမဲ့ဆိုရင်သူငါမရှိတာပဲခေါ်တယ်ဝိသိကိစ္စနဲ့သူငါဝိသိကဝိသိကိစ္စရှိသေးလားဝိသိကိစ္စနဲ့သူငါမရှိပါဘူးဝိသိကိစ္စနဲ့သူငါမရှိပါဘူးသူဟာသောတာပန်ဖြစ်သည်သူဟာသောတာပန်ဖြစ်သည်ကာမရာဂတာနည်းလိုက်ပါကာမရာဂတာနည်းလိုက်ပါသူဟာကကရာကံဖြစ်သည်။သူဟာကကရာကံဖြစ်သည်။ကဲလောဘနဲ့ဒေါသကဘာစိတ်တုံး။အဲအကုသိုလ်စိတ်ကိုစိတ်ကိုမပြောဘူးတဲ့စိတ်စိတ်စိတ်ယုံမှတပါနိဗ္ဗာန်ကိုထိုလိုက်ဥပါပဏာကအဲ့ဒါနိဗ္ဗာန်ကိုပြောနေတယ်ဟုတ်ကလား။ပဏာကဘာပြောတယ်လဲ။အဲနိဗ္ဗာန်ကိုပြောမယ်လို့နိဗ္ဗာန်ဆိုတာလောကုတ္တရာသင်္ခါတံလောကုတ္တရာသင်္ခါတံလောကုတ္တရာဟုဆိုအပ်သောလောကုတ္တရာဟုဆိုအပ်သောကဲမြင်လာတယ်ဘယ်သူမြင်တော့အဲ့လိုဆိုလိုက်ရင်အဲ့ဥပ္ပကမြင်တယ်ဆိုလောကုတ္တရာဖြစ်သွားတယ်ငါမြင်တယ်သူမြင်တယ်ဆိုရင်ဘယ်သူဖြစ်သွားလို့လောကုတ္တရာဖြစ်သွားမိစ္ဆာဒိဋ္ဌိလည်းဖြစ်သွားတယ်အဲ့လိုဆရာသမားကအဲ့လိုပြောပြသွားရင်အဲ့လိုဖြစ်သွားတယ်ဒီမှာဒီလိုမကွဲပဲနဲ့ဟောဘုဒ္ဓမာတိလို့တာအဲ့ဒါတွေမကွဲတော့ဘူးစိတ်တည်ငြိမ်ပြီးကောင်းသွားတဲ့ဟာလေးကိုကောင်းနေတယ်လို့ဒီလိုမှတ်တာမဟုတ်ဘူးဒီလိုကွဲမှကောင်းမှာလေဒါမှသူကမသိတာအခုဆိုင်နေတာကြီးကဘာကြီးတော့ရုပ်ကြီးဆိုင်နေတာကြီးကဘာကြီးတော့ရုပ်ကြီးပါညောင်းလို့ပြင်လို့လှုပ်လိုက်တာကဘာရုပ်ကြီးတော့ရုပ်ကြီးပဲငါဟုတ်သေးသလားဟုတ်ပါဘူးမျက်စိကလေးကလည်းဘယ်လိုတွေရောရုပ်ကြည့်ပါပါဘုရားငါမို့ကဲအဲ့လိုကြည့်ရင်ဒါကြောင့်ရောဂုတ္တသင်္ခါနိဗ္ဗာန်မာနာနိဗ္ဗာန်ကိုခါတဲ့အဲ့လိုပေါင်းပြင်လေအဲ့လိုဖြစ်တယ်သတုမကညာနိလဆိုတာကသာကပေါင်းဆိုတာသာဆိုပေါင်းပေါင်းဆိုတယ်မိမလေးပါပြန်တိရတော်မျက်မှောက်ပြရတော်တဲ့လေပါကြီးပဲလို့မောဟရောပါရောမရှိတာကြီးပဲလို့မျက်မှောက်ဘူးအခုအဲ့လိုတစားတစားမျက်မှောက်ဘူးလားဘယ်လိုမျက်မှောက်ဘူးရောတစားတစားမျက်မှောက်ပါဗျာညာကြီးရောတခါလဲမျက်မှောက်ပြီးသွားတယ်သုမေကညာနေနာသုမေကညာနေနာမညာလေးပါဖြင့်မညာလေးပါဖြင့်သိစီတာတပံမျက်မှောက်ပြီးအပ်တော်သိစီတာတပံမျက်မှောက်ပြီးအပ်တော်အခုဒိတ်ဒိတ်မရှိတာလေးနဲ့မျက်မှောက်ပြီးတယ်နောက်လောဘမရှိတာလေးနဲ့မျက်မှောက်ပြီးတယ်လောဘဒေါသမရှိတာလေးနဲ့မျက်မှောက်ပြီးတယ်။နောက်မာနမရှိတာနဲ့မျက်မှောက်ပြီးတယ်။ခါရောမအေးဘူးလား။အေးပါတယ်ခင်ဗျာ။ကဲမျက်စိကြီးကမအိုပနာမသေးဘူးလား။မသေးပါဘူးခင်ဗျာ။ဆေးတွေကမကူရဘူးလား။မကူရပါဘူးခင်ဗျာ။နောက်လည်းလိုချင်သေးတယ်လား။လိုချင်တော့ပါဘူးခင်ဗျာ။အဲအဲ့လိုဆိုမှသွားမှာပေါ့။ဒီတော့မာနလည်းမရှိတော့ဘူး။ဩငါမျက်စိကြီးကအနေစာဒုက္ခနဲ့နေရတယ်ကိုတဲ့။အဲ့ဒါသရုမကညာနိလသစ္စိတာတပံမေရမရမာရမဏဘူတံမေဖို့တို့ရဲ့အာယုဖြစ်သောမေဖို့တို့ရဲ့အာယုဖြစ်သောအဲမေဖို့ဆိုတာညာပြောတာနော်မေဆိုတာသစ္စိတာကိုတတ်တဲ့ညာကိုခေါ်တယ်နော်အခုမျက်စိရဘယ်သူတော့အဲ့ဥပဒေမျက်စိရဘာစိတ်တော့ဘာစိတ်တော့ဗျာအဲ့လိုတိလိုက်တော့ဘာတတ်သွားတော့ဣနေတာ
ဒိဋ္ဌိကိုတတ်သွားတယ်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 နောက်ဒိဋ္ဌိတတ်သွားပြီဒိဋ္ဌိမလိုချင်တော့ဘူးသူငါဆိုတာမလိုချင်တော့ဘူးသိတဲ့မှာသူငါကြည့်လို့ချင်းရံကဖြစ်ရတာကိုငါကြားတယ်လို့သွားမလုပ်လိုက်နဲ့ရံဖြစ်ပြီအခုဘသူကြားတယ်တော့နာကကြားရင်ကြားတဲ့အပေါ်မှာနှလုံးသွင်းတာကြားတဲ့အပေါ်မှာကြိုက်မကြိုက်နဲ့နှလုံးသွင်းတာကြားတဲ့အပေါ်မှာကြိုက်မကြိုက်နဲ့နှလုံးသွင်းတာသူဟာကိလေသာဖြစ်ပြီးဒီသူဟာကိလေသာဖြစ်ပြီးအဲကြိုက်မကြိုက်နဲ့နှလုံးသာမသွင်းနဲ့ကိလေသာကမမျိုးဖြစ်ဘူးကိလေသာကအဲ့လိုတော့တော့ဖြစ်တယ်ကိုယ်နဲ့သွားပြီးတော့အလိုနဲ့သွားပြီးနှလုံးသွင်းလိုက်လို့အဲ့ဒါဒေါသဖြစ်သွားတာဒေါသဖြစ်တဲ့ဆိုအပူဖြစ်သွားတယ်အဲ့လိုမဖြစ်တော့ဘူးအလိုနဲ့သွားလို့ရင်အပူသွားဖြစ်တယ်အလိုနဲ့လို့ရင်ဘာဖြစ်တော့ဘူးအပူဖြစ်ပါလားအဲ့ကိုလှည့်ကြည့်တာဘယ်သူကလှည့်ကြည့်တော့အဲရုပ်ကလှည့်လိုက်တာဟုတ်ကလားလက်ကျင်တာပါတော့တဲ့အဲလက်ကျင်တယ်အောင့်မေ့တယ်အမတ်ရတယ်စိတ်ကူးတယ်တွေးတော့တယ်ဆိုတာဘသူတွေတော့အာဝဇ္ဇအဲကရိယာစိတ်တယ်ဘာတွေတော့အဲကရိယာစိတ်ပါဗျာအဲ့ဒီအဲဝိပဲအဲကရိယာလေးဒါသိလိုက်ပါအဲကရိယာသိလိုက်ပါသောတပန်ဆိုတာဖြစ်သည်သောတပန်ဆိုတာဖြစ်သည်အဲလောဘဒေါသတာမရှိပါဘူးလောဘဒေါသတာမရှိပါအဲ့ဒါလည်းစိတ်ပဲနော်စိတ်ပေါ်မှာဒီနှလုံးသွင်းတာကစပြီးလောဘဒေါသဖြစ်လာတယ်စိတ်ပေါ်မှာဖြစ်တာကိုနှလုံးမသွင်းလိုက်လို့ရှင်လောဘဒေါသမရှိဘူးဒါမိမလည်းမြင်ပြီမိမလို့နှလုံးမသွင်းရင်သူ့ຢာကတည်သေးလားမရှိပါဘူးခင်ဗျာဒါဘာလို့ຢာကပြည့်တော့အဲနှလုံးသွင်းလို့အဲစိတ်ကူးတယ်တွေးတော့တယ်နှလုံးသွင်းတယ်ဆိုတာအဲ့ဟာဘာစိတ်တုံးဟိတ်ကရိယာစေအဲ့ဒီစိတ်တံအတ္တတော်သမုပ္ပတ္တိတဲ့ဝိညာဏဝိညာဉ်ကိုအတ္တတော်ငါဝိရသမုပ္ပတ္တိရှိဦးတဲ့အဲ့ဟာပုထုဇဉ်နဲ့ပြောတာအဲ့လိုမဒီဘက်နဲ့တခါရသွားလို့တော့အနိစ္စဒုက္ခရောက်တာပေါ့မျက်စိတွေနားတွေနှာခေါင်းတွေကဘာစိတ်တုံအဲ့ဥပ္ပစေမျက်စိတွေနားတွေနှာခေါင်းတွေရှားတွေကဘာစိတ်တုံအဲ့ဥပ္ပစေပါဗျာကိုကြီးရောကိုကြီးရောအဲ့ပစ္စာယုံခေါ်တယ်ဘာခေါ်လဲပစ္စာယုံပါဗျာပစ္စာယုံနဲ့ပစ္စစိတ်ပေါ့ပစ္စဝိညာဉ်ပစ္စာယုံနဲ့ပစ္စဝိညာဉ်ဒေါသပစ္စာယုံနဲ့ပစ္စဝိညာဉ်ပစ္စာယုံကဘာခေါ်တော့အာယုံနာပါပစ္စာယုံဆိုပါခေါ်တော့အာယုံနာပါပစ္စဝိညာဉ်ဆိုပါခေါ်တော့သတ္တဝိညာဉ်သောတာပိညာဏဝိညာဉ်သိဝဝိညာဉ်ကာယဝိညာဉ်အဲ့ဒီဝိညာဉ်ကဘယ်သူတွေတော့ဟဲ့ဥပ္ပစေစင်ကြယ်နဲ့အောက်မေကြတွေကဘယ်သူတွေတော့အာယုံနာပါပါအဲဒီစိတ်ကလေးသိတယ်ရင်အဲ့ဒါစိတ်စိတ်စိတ်ယုတ်ကသင်္ကတတရားတဲ့စိတ်စေစေယုတ်ကပါတော့သင်္ကတပါဘုရားသင်္ကတတရားဆိုတာကဖြစ်မဲ့တရားအတ္တမရှိသေးဘူးအတ္တရှိရင်ကြားမဲ့သဘောတရားကိုသင်္ကတတရားခေါ်တယ်ကြားလိုက်တာကသင်္ခါရခေါ်တယ်အဲ့လိုသက္ကမကြီးကရှိစေကလားကြားပြီးတာတော့ပြန်ပြီးမရှိရဘူးမကြားဘဲနဲ့ဆိုဘယ်နဲ့လို့ရှိပြပါသိရတာကဘာခေါ်လို့ဆိုဓမ္မဝုစီယသံဘောဇံလို့ဓမ္မဒိဋ္ဌိလို့ခေါ်တယ်။အဲ့ဒီဟာတွေမရှိဘဲနဲ့ဘယ်လိုနေမှာရောက်ကြတုံး။ရတုံခတ္တာကိုကြီးကဘာစိတ်တုံးအဲ့ဝုစီယအိုက်တယ်လို့နှလုံးမသွင်းဘူးလား။မသွင်းပါဘူးခင်ဗျာ။နှလုံးသွင်းတာဘာစိတ်တုံးအဲ့ဒါငါတို့မသိဘူးလားသိပါတယ်ဗျာအဲငါတို့မသိနဲ့သူ့ဟာသူခတ်တာအိုက်တာလည်းသူ့ဟာသူအိုက်တာမဟုတ်ဘူးလားယက်ခတ်တာလည်းသူ့ဟာသူခတ်တယ်လို့အဲ့လိုဆိုမှငါခတ်တယ်လို့တော့မဆိုဘူးလားမှန်ပါဗျာဥသာအိုက်တာလည်းပြေသွားတော့ကောင်းသွားဘူးလားမှန်ပါဗျာကောင်းသွားတာလည်းဘယ်လိုကောင်းတယ်တော့ဘယ်ကာယဝိညာဏ
ทุกขตากตังทุกขตากตังโสร่างกายวิญญาณเกิดกายวิญญาณภาวิญญาณเนี่ยตะกว่าผิดตรงทุกขวิญญาณทุกขทุกขวิญญาณเนี่ยตะกว่าผิดทุกขเนี่ยไอ้ตาก็ภาวงทุกขวิญญาณไอ้ไอ้เจ็บเนี่ยก็ภาวิญญาณตรงไอ้นี่วิญญาณก็บดุตรงตุงาไอ้วิเวกเสร็จไอ้วิเวกมอบล่ะไอ้วิเวกเสร็จไอ้ล่ะปาบิดังอย่างเสร็จเสร็จไปอ่องเจ้เสร็จเสร็จไปอ่องเจ้นี่ไม่ขอเว้ยนี่ไม่ขอเว้ยเออเสร็จเนี่ยเสร็จไปอ่องเจ้เสร็จก็ติยงมั้ยเสร็จก็ว่าลงติยงมั้ยขี้ตาก็ติยงมั้ยกายวิญญาณก็ก้าวล่ะแล้วဆိုရင်တော့အဲ့ဒါဝိညာဖြစ်ပြီထိုးလိုက်ရင်လည်းဝိညာဖြစ်ပြီအဲ့ဒါကိုကောင်းလာဖို့သဘောမကျဘူးလားကျပါပါဘာလဲကြိုက်တယ်ဖြစ်သွားတယ်အဲ့လောဘဖြစ်သွားတယ်အဲ့ဒါကိုသဘောကျလားမကျပါဘူးမကျရင်ဘာဖြစ်သွားတော့အဲအဲ့ဒီဟာကြီးလို့အဲ့လိုသိသိပဲအယမ်းမလုံလေလို့ပြောတာကုသိုလ်ဆိုတာအယမ်းလေးလုတ်တတ်တယ်အသိပြီလို့အဲ့လိုပြောရတယ်ခင်ဗျာဘယ်သူတော့မြင်သာကြားတာတွေကဘယ်သူတော့အဲ့ဒါကိုပြောပြီးတော့ရောဘာနဲ့ဒေါသဆိုဘာစိတ်တော့အဲ့ဒီလိုပြောအဲမြင်ပြီးတဲ့မှာမြင်တဲ့အပေါ်မှာထင်ကျင်လိုက်လို့ရှိရင်လောဘဖြစ်သွားတယ်ငါသူနဲ့ထင်ကျင်တာကိုကြိုက်မကြိုက်လဲဆင်ကျင်တယ်ဟုတ်ကဲ့လားမြင်တဲ့အပေါ်မှာငါသူနဲ့မဆင်ကျင်ဘူးလားဆင်ကျင်တယ်ဆင်ကျင်တာကဘာစိတ်ဆုံးအဲဒီရာစိတ်ဆုံးငါသူမပါလည်းဘူးငါသူသာပါလိုက်လို့ရှိတော့လောဘနဲ့ဒေါသဖြစ်သွားတယ်အဲလောဘဒေါသရောပါသောတာကအဲ့ဒီကြားတာကဘယ်သူတော့အဲ့ဘူးပဲရှင်ဘာကိုကြားတဲ့တော့အဲ့လိုလေအဲ့လိုလေစဉ်းစားမှာငါကြားတယ်ငါကကြားတယ်ငါနာတယ်အဲ့လိုမလုပ်နဲ့အဲ့ဘူးပဲနဲ့အဲ့ကိရိယာကိုအရင်သိအောင်လုပ်မဟုတ်ဘူးလားပြီးတော့ရောပါမှုသောတာမှုကအခုလိုစိတ်မှန်သိအောင်လုပ်အဲ့ဒီလုပ်ရမှာအဲ့ဒီသကမာကြီးတို့ဝင်နေမှာအဲ့ဒါကြီးမရှိမှအတိခံနိုင်တယ်ရံမဖြစ်တော့ဘူးညင်းလို့ဖြစ်ရင်လည်းအသာရဲ့တိခံနေတိုင်းရံမပြောနဲ့ဟုတ်ကဲ့လားမှန်ပါဗျာအဲ့ဒီသူကလည်းညင်းတယ်ကိုကလည်းပြန်ပြောတယ်ကညင်းတယ်ပြန်ပြောတယ်ညင်းတယ်ပြန်ပြောတယ်ပြောလို့ဆုံးသေးလားမဆုံးပါဘူးဗျာပြောလို့ရဆုံးသေးလားမဆုံးပါဘူးဗျာမဆုံးရင်ဘာတော့ဒုက္ခဖြစ်သွားတယ်နိဗ္ဗာန်ဆိုတာအစ္ဆန္ဒသုတိပြုတော့အဆုံးကိုလွန်တော့တဲ့အဲ့ဒီအဆုံးဒီမှာအနိစ္စဖြစ်ပြက်ကိုဖြစ်တာကဘာလို့အစအနိစ္စရဲ့အစအနိစ္စရဲ့အစခေါ်တယ်ဖြစ်တာကဘာလို့ခုနာမကြဘူးလားကြပါပါဘုရားရတော်ခိုင်းတော့မအေးဘူးလားအေးပါပါဘုရားအဲ့ဒါအနိစ္စရဲ့အစဘာလို့ဖြစ်ကြအနိစ္စရဲ့အဆုံးကဘာတော့ပြည့်အဲပြည့်ပြည့်ဆိုအဲ့လိုအစာအဆုံးကိုသိမှာပြည့်ပြည့်ဖြစ်တယ်အဲ့ဒါမှဉာဏ်ဖြစ်တယ်အဲ့ဒါမှအပေါ်မဖြစ်တယ်ဒိဋ္ဌိကြီးဟုတ်ကဲ့လားအခုအရင်ကလည်းဒီဥမအရင်ကလည်းအိစိတ်မှန်ဒီဥမမြင်လာပါစိတ်တုံးသိနေတာပါစိတ်တုံးလောဘဒေါသပါစိတ်တုံးအဲ့ဒီအဘုဒ္ဓစိတ်မဖြစ်လို့ရှိတာနိဗ္ဗာန်ရောက်နေတော့တာပဲ။ဒါမြင်တာဘယ်သူကမြင်လို့တော့မျက်စိကမြင်ရတာ။ဘယ်သူကမြင်တယ်တော့ယူပါယူပါမြင်တာ။ဒါယူပါယူကိုမြင်လားလူကိုမြင်လား။ယူပါယူပါမြင်တာ။ယူပါယူကိုမြင်လို့ရှိရင်လောဘမဖြစ်ဘူး။လူပေါ်မြင်လိုက်ရင်ဘယ်လိုတော့အဲတဲ့ကလည်းလူဟုတ်ကလားမြင်လာကအဲအဲ့လိုအစင်အဲ့လိုလေးညံလေးတွေအဲ့လိုလေးလုံးလုံးပြီးမှရောပါတော့တာမဖြစ်မှတော့မာကြီးတို့မရဲရမသွားမှာမိစ္ဆာတ္တိမဖြစ်မှအပေလေးပါးကတော့မှဆိုမိစ္ဆာတ္တိဖြစ်လို့ပြောတာ
กระตุ้งมาทำให้งาแต่ส่วนเนี้ยเลยบอกปฏิในรอดจะขาดแล้วหัวโกดียาโกเลิกก็ยอกดูใจเด็กพี่ก็ยอกเบียร์ยาคงยอกพอเจอกระตุ้งมาใช่ไหมเบียร์ยี่ตัวเลยผ่านมาเลยทุกคนตั้งใจจะเตะกงเนี่ยจะขาดอาจารย์เพื่อนเตะกงเนี่ยเบียร์ยาคงยอกเออไอ้ตัวก็จะมาอยู่เลยยกเชิญเราไม่ยกเชิญไปรูปเชิญไม่ตรงไปรูปเลือกไม่ตรงเราบาดเจ็บที่เจ็บที่ก็ยังไม่เลือกมาไปไม่ยกมาแต่มาแต่ก็มาอยู่ตรงนี้มาเจ็บที่ไม่ชิวละชิวละบาปรู้ที่ยังไม่รู้เจ็บที่ก็บาไม่จีบเอาเลยจีบไปเลยไม่ได้เลยแต่ย่าห่อทางไม่จีบเอาเลยห่อไปเลยจีบไม่ได้เลยแต่แกก็ไม่จีบเนี่ยเนี่ยที่ก็น่ารู้ว่าบาสิกงให้อุเบกย์อุเบกขาหน้ากระดังอุเบกขาหน้ากระดังจักขุวิญญาณังจักขุวิญญาณังจักขาโตตาวิญญาณังจักขาโตตาวิญญาณังจักขาโทจักขุวิญญาณเนี่ยดูแล้วก็ล่ะเออเมติกาอุเบกขาเวทนาเนี่ยก็ว่าผิดแต่ก้าวไม่ก้าวไม่สิโกจิอ่ะก็ก้าวไม่ก้าวสิแหละไอ้เราเพียงแต่มาอยู่ว่าไม่อยากกูเต็มไม่ไปหรอกเต็มไปเหลือๆเลยอุเบกขาตะกะตังอุเบกขาตะกะตังจักขุวิญญาณังจักขุวิญญาณังจักขุวิญญาณังญินทรสัยติจักขุวิญญาณังญินทรสัยติอุเบกขาตะกะตังอุเบกขาตะกะตังอุเบกขาเวทนาเนี่ยก็ผิดอีอุเบกขาเวทนาเนี่ยก็ผิดไอ้ดิอุเบกขาเวทนาเนี่ยจี้มาจักขุวิญญาณญินทรอ๋ออุเบกขาเวทนาเนี่ยญีดาบริเวณเนี่ยญีดะตรงโสมนัสโสมนัสก็ไอ้จักขุวิญญาณผิดเลยล่ะผิดครับသောမနတကဘယ်မှာသွားဖြစ်သလုံးမတော်ပါဘူး။အေးအဲ့လိုပွဲတာလေးတွေသူဆိုင်လို့ပြော။အဲ့ဒါမှဆန်တယ်။ဒီလိုမခွဲဘဲမနေနဲ့မခွဲရင်မပွဲဘူး။မပွဲရင်လုံးတယ်။လုံးတော့ဒိဋ္ဌိဖြစ်တယ်။ခွဲထားတော့ခွဲတော့ဘာတတ်ပါ့။အတ္တမဖြစ်တော့ဘူး။အတ္တမဖြစ်တော့။အဲ့လိုခေါ်တယ်။ก็ควบแน่นี่คือไสอุปกาลกตังอุปกาลกตังโตตวิญญาณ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 ีอุปกาลกตังอุปกาลกตังอุปกาลวิญญาณเนี่ยตะกว่าผิดอีอุปกาลวิญญาณเนี่ยตะกว่าผิดอีน้าก็บาวิญญาณเนี่ยผิดตรงญาณรอสิทธิ์โชราก็บาเวรณาเนี่ยผิดตรงเออหน้าก็ผิดล่ะสิทธิ์ก็ผิดล่ะเออญาติในอบอมาณลงสิญญ์ไล่ตาเนี่ยแหละไอ้รู้ผิดว่ะได้มั้ยล่ะไม่มีป่ะเออสิญญ์เมนเนี่ยโลภดอดาไม่ผิดรู้บาผิดว่ะเบกะมรุกะกะราญาณก็ผิดว่ะผิดว่ะเจริญลงอ่ะไอ้รู้เตียดิနာကဘာဝေဒနာနဲ့ရှင်သရုံသိခာဝေဒနာနဲ့ရှင်ပါရဲ့သိခိုးတာကဘာဝေဒနာနဲ့ရှင်သရုံသောမနတ္တဝေဒနာနဲ့ရှင်ပါရဲ့မကြိုက်လို့သိခိုးတာကြိုက်တာကဘာဝေဒနာနဲ့ရှင်သရုံသောမနတ္တဝေဒနာနဲ့သောမနတ္တဝေဒနာနဲ့ရှင်တယ်အဲ့ဒီစိတ်ကိုဝေဒနာနဲ့ဝေဒနာနဲ့ကြည့်မှသောမနတ္တမှာသောမနတ္တမှာရှိတယ်သုံးလုံးလို့ကြည့်ငါးကြီးတဲ့ဖြစ်သွားတယ်အဲ့လိုအစိတ်နဲ့ဝင်လာနဲ့မလဲမခွဲပေးရတယ်မခွဲလို့ရှိရင်ငါးကြီးရဖြစ်တာပဲမျက်စိကဘာဝင်လာနဲ့ရှင်လုံးဆရာကရောဘာဝင်လာနဲ့ရှင်လုံးကောင်းတာမကောင်းတာကဘာဝင်လာနဲ့ရှင်လုံးကောင်းတာမကောင်းတဲ့ဝင်လာကဘယ်မှာရှင်တဲ့တော့ဒေါမနတနဲ့ဒေါမနတကဘယ်မှာရှင်တော့စိတ်မှာဝိတုကယုံကြည်ပါပဲဝိယုံကြည်ပဲလို့ရှင်မလို့အဲ့ဒါလေဂရုစိုက်လေအဲ့ဒါဝေဒနာနဲ့
ဖွဲ့မှစိတ်ကလေးပွဲသွားတယ်ကာယဝิญญဉ်စိတ်ကဘာနဲ့ရှင်ဆုံးအဲ့ဒီပုသုဇဉ်ကအဲ့ဒီဟာတွေကိုမသိတော့ဘူးအဲ့ဒီဒုက္ခကိုမလို့ခြင်းဘူးလားမသိပါဘူးခင်ဗျာဒုက္ခကြတော့ကိုလိုခြင်းလေးလားမလိုခြင်းပါဘူးခင်ဗျာမလိုခြင်းရင်ဘာဖြစ်သလုံးဒေါသဖြစ်လိုခြင်းရင်ဘာဖြစ်သောလောဘဖြစ်ပါလားအဲအဲ့လိုပါလေအဲ့လိုသိလိုက်လို့ရှိတကားလေညာနဥဒပါတိဆိုရင်ဘဝတွေမဖြစ်တော့မဟုတ်ဘူးလားမှန်ပါဘူးအဲ့လိုလေခွဲခွဲလေသောမနတသောမနတမြဖြစ်တယ်ဆိုဘာကဘယ်မှာဖြစ်တာတော့မဖြစ်ပါဘူးခင်ဗျာทุกข์ทุกข์ဖြစ်တယ်ဆိုဘယ်မှာဖြစ်သလိုမှန်ပါပါခင်ဗျာกายဝิญญေစိတ်ဖြစ်တယ်ဟုတ်ကဲ့လားกายဝิญญေစိတ်စိတ်ပဲရှိတယ်လူတွေကောင်းကြီးဘယ်လိုทุกข์ทุกข์ဖြစ်သလိုလောကမကြီးတို့လည်းအဲ့လောက်ဆိုကျဲရမှာမိနဲ့ဗိုက်ကြီးထိုးလိုက်ရင်ဘယ်နဲ့လုံးမလုံးပေါ်မှာပေါ့အမလေးအမလေးလည်းအော်တော့လည်းမိရအမှုတက်တာကငရဲကြတော့အဲ့ဒီမိနဲ့ဗိုက်ကြီးထိုးနေရတဲ့ထိုးလေးလားဘုံသားကြီးကမိခဲကြီးတည်ထားတယ်ဂျပန်ခက်ကဘုံသားကြီးတော့မမြင်ဘူးတော့ဘူးသိုးဝဲပထမဝဲပြီးတော့အဲ့ဒီအပေါ်မှာမိခဲကြီးရဲ့ရှောက်တယ်ခါမအောင်လားအော်သလားဟောပါဘုရားဒကမာကြီးတို့ရောပေါ်မှာပဲဘလူကအော်လုံးမခံနိုင်တော့အော်ဘလူကအော်လုံးမခံနိုင်တာကဘာတော့ဒေါမနတာဝေဒနာအဲ့ဒါကမခံနိုင်ဘူးအဲ့ဒါဒေါသနဲ့ရှင်သွားတယ်အဲ့လိုမရှင်တော့ဘူးလို့ဆိုမှပထမဉာဏ်ဖြစ်သွားတယ်အဲ့ဒါမြတ်စွာဘုရားတို့မှာတော့ဝိုးတဲ့အဲ့ဒီกายกะทุกข์ก็တော့ခံစားရသေးတယ်စေတသိက်ကทุกข์ก็တော့မခံစားရဘူးလေစေတသိက်ကทุกข์ဆိုတာသိရလားစိတ်ကံကทุกข์อ่าစေတောอ่าစေတติစိတ်၌စေတောစိတ်၌ဘဝင်ဖြစ်သည်ဒီဘဝင်ဖြစ်သည်စေတသိက်ကစေတติกะစိတ်၌ဖြစ်သည်စေတติกะဖြစ်သည်ทุกข์ဘယ်မှာဖြစ်ဆုံးစေတติกะဖြစ်ပါဗျာစိတ်ကဘာတော့စေဘာခန္ဓာတော့ဝိညာဉ်နဲ့ခန္ဓာစေစေတသိက်ကဘာခန္ဓာတော့ခန္ဓာပါဗျာကဲအစိတ်နဲ့ခန္ဓာခွဲလိုက်ရင်အဲ့ဒါလိုသင်္ခါရတဲ့ခန္ဓာမဖြစ်ပဲနဲ့စိတ်ကပူလာပူလာပဲမနေဘူးလားပူပါဗျာအဲမြတ်စွာဘုရားဆိုတာပူတဲ့ဟာကိုတော့ဒုက္ခမရှိဘူးဒုက္ခရှိတယ်ပူတဲ့ဟာကိုတော့ဒုက္ခရှိတယ်ပူတော့អော်တဲ့ហើយបាទយ៉ាងទៅក៏មិនရှိអော်អេសេចក្តីសិញ្ញាកោសានសិញ្ញាសិញ្ញាសិទ្ធិសិញ្ញាសិទ្ធិសិញ្ញាទីបាទសេចក្តីសិញ្ញាទៅទីបាទတော့តែលុខ្វែសិទ្ធិសិញ្ញាសិទ្ធិសិញ្ញាសេចក្តីសិញ្ញាសិទ្ធិសិញ្ញាစေစိတ်မှာလောဘမရှိဘူးလောဘလို့ဒေါသလို့မရှိဘူးဆိုရင်အဲဒီစိတ်ဆင်းရဲကြီးသေးလားသိပါပါခင်ဗျာအဲ့လိုမရှိအောင်လုပ်အောင်ပါကိုယ့်ကိုငရေတဲ့ကြာချာကြာကြီးဘုံမှာမချာဘဲနဲ့ကိုယ့်ကိုကိုယ့်ကိုနဲ့သွားမျိုးမလုပ်နဲ့ကိုယ့်ကိုငရေတဲ့ခံလည်းခံကြည့်ပြီးတော့ကိုမကွဲခင်ကကွဲထားကြသောဆောင်မကွဲခင်ကကွဲထားကြတို့မှချမ်းသာရတို့မှချမ်းသာရပြည်ဝေပြောတော့မရှိဘူးလားရှိပါရဲ့ဗျာမကွဲခင်ကကွဲထားတော့ဘယ်နဲ့ကွဲထားတော့ဘယ်နဲ့နေတော့ချမ်းသာရပါဘူးကွဲထားတော့ပူသေးလားပူတော့ပါဘူးဗျာတကယ်ကွဲတော့ဘောပူတော့ပါဘူးဗျာမကွဲခင်ကကွဲထားကြမကွဲခင်ကကွဲထားကြတို့မှချမ်းသာရတို့မှချမ်းသာရမအိုခင်ကအိုထားကြမအိုခင်ကအိုထားကြတို့မှချမ်းသာရတို့မှချမ်းသာရမနာခင်ကနာထားကြမနာခင်ကနာထားကြတို့မှချမ်းသာရတို့မှချမ်းသာရမရဲမကြခင်ကကြထားကြမရဲမကြခင်ကကြထားကြတို့မှချမ်းသာရတို့မှချမ်းသာရကဲမကြရင်တော့အမမမမမနဲ့သူကလည်းတတ်တာပဲသူကလည်းခိုးတာပဲ
นกาละนกาเสบกว่าสบายลูกตัวจ่ายในขาจะมาไม่เล่ไม่เล่นะกูยาถูกไหมเอาแก้มยกว่าเลยจะเย็บปูได้เย็บปั๊บไปสุดามุงเย็บนี่ปั๊บไปสุดาเย็บนี่สุดาละตอนนี้โจยงามีเรื่องยังยากไอ้ที่บุรีเปล่ามาอีกทีตรงเย็บไอ้เราแก้มไอ้ที่มาเนี่ยเอากุ้งยกว่าเลยละอันนี้ชาวจองแค่กูบอกอะไรกันนี่ชาวจองชาวจองที่มาดูดีวิจารมาดีไปมาเลยกันเจ้าโชว์เลยไอ้ละมาแล้วเทปตรงนั้นเราชนะเยอะขนาดนี้เสียมเสียบุเนี่ยยังได้ขายได้ขายได้นี่จะตัวใหญ่มุ้งมุ้งละมันละจีแต่ก็มันละแล้วอะไรไม่จีเนี่ยตัวอะไรไม่จีเนี่ยไอ้ยาวลงไหมไอ้ละคุณใจแก่ตัวจังโย